ਚਲੋ ਉਹਨੂੰ ਡੀਸਾ ਹੀ ਉੱਗੇ ਲਈ ਰੱਖੂ ਸੌ ਜੀ ਮਾਮੇ ਚਲੋ ရနေစားမယ်တဲ့လောလောဆယ်ဒီကောင်းကောင်းလေးရှိရယ်ဘာမှလည်းလုပ်လို့မရသေးဘူးအဲ့တော့ကျွန်တော်တို့ရှေ့ဆက်ပြီးတော့ဒီအောင်ဆော့ကြည့်အောင်နော်အဲ့တော့ဒီဂိမ်းကကျွန်တော်တို့တခန်းတခန်းအောင်ဖို့အတွက်ကိုတခန်းတခန်းအောင်ဖို့အတွက်တော်တော်လေးကိုစဉ်းစားပြီးတော့မှဆော့ရပါတယ်အဲကျွန်တော်ဒီဟွာထဲမှာလည်းရှိတယ်ကျွန်တော်တို့ iPad ထဲမှာလည်းရှိတယ်ပေါ့နော်အဲ့အဲ့တော့နည်းနည်းစမ်းကြည့်အောင်โอเคလောလောဆယ်တော့ရပြီနောက်ယူယူပြီးတော့ဒီကောင်းကိုအေးမောင်ရေချောက်ချောင်းပြန်ရပြီအဲ့တော့နောက်ယူကျွန်တော်ကဒီဂိမ်းကိုဆော့ဖို့ပြီးသားဆိုတော့ဒီဘယ်လိုဘယ်လိုအခြေအနေသွားရလဲဆိုတော့ကျွန်တော်သိပြီးသားဖြစ်နေတာပေါ့နော်အဲဒီတူးနဲ့ဒီဟာကိုโอเคတော်ပြီရှိပြီလားโอเคပြီးတော့အရှိရတူးတော့အဲ့တော့နောက်တစ်ခန်းကူသွားပြီပေါ့နော်အဲကျွန်တော်ဒီဒုတိယအခန်းတော့ပထမအခန်းတော့ကျွန်တော်မှတ်မိတယ်ဒီဒုတိယအခန်းတော့မမှတ်မိတော့ဘူးအဲဒီကောင်ဆယ်တော့တော်တော်လေးကိုပြန်စဉ်းစားပြီးတော့ပြန်ဆော့ရတော့မယ်နော်သူကဒီအခန်းလေးမှာတခန်းချင်းစီမှာတော့သူက hints တွေပေးသွားတယ်။သူကပါအဲ့ဒီ hints တွေကိုတေချာကြည့်ပြီးတော့ကျွန်တော်တို့ပြန်ဆော့အောင်ပေါ့နော်။အဲ့လိုသွားအောင်။အဲ့တော့အာယူရမယ်။ဒီမီးသီးတဲ့လိုမယ်ကျွန်တော麦豆麦米肉卤素啊米丁呢然后烧那种后面那就是米丁有点啊
ิดิโอ้ยโอ้โหวิซีบูโอแท้โอแท้อืออย่างแท้โอ้อย่างเปียงว่ะเปียงน้องมาก้องแท้โอแท้โอ้โหวิอะเซติงว่าตัดเลยอย่างแท้โอ้ยังไงอย่างไอ้กาอุโตโกสุไอ้ชื่ออุตวาอ๋อตัวตู้โหลမျိုးปုံสันตูขึ้นมาตั้วได้อ่ะเนาะโอ้ดาส่วนดาเอาตะคันยောက်ตัวไปบ่เนาะเราดูดิมาชี้เสร็จพี่แล้วอ้อเสียอาคันนี่อ่ะอันตรายရှိပါသေးတယ်အဲ့တော့တစ်ချိန်မရရင်နောက်တစ်ချိန်တစ်ချိန်မရရင်နောက်တစ်ချိန်အချိန်ပေါင်းမျောမျောဆိုတာစဉ်းစားပြီးတော့ဒီ game ကိုကျွန်တော်တို့အစအဆုံးဆော့သွားမှာပေါ့နော်။နောက်မှတော့ဓာတ်တစ်ချောင်းရှိတယ်။ Okay ကျွန်တော်ဒီနေရာမှာပဲဒီ game ကစားတာကိုရပ်လိုက်ပါမယ်။ Okay အားလုံးပဲမင်္ဂလာပါ။မြန်မာ Lens ကကြိုဆိုပါရစေ။ကျွန်တော်အခုဒီအပိုင်းကတော့ကျွန်တော်ရဲ့ screen cap study တွေကဒီ think ကလေးကို computer programming နဲ့ဘယ်လိုမိတ်ဆက်ပေးမလဲဆိုတော့ဒီ series ကတတိယပိုင်းမှာကျွန်တော်ဒီအပိုင်းမှာတော့ loop အကြောင်းကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်။ကျွန်တော်ရှေ့မှာလည်းကျွန်တော်ဒီစိတ်ကိုဂိမ်းလေးတစ်ခုဆော့ပြခဲ့ပါတယ်အဲ့ဒါနဲ့လည်းအတိုင်းအတာတစ်ခုကြီးဆက်ဆက်ပတ်သက်မှုရှိပါတယ်ဟုတ်ကဲ့ကျွန်တော်တို့ရှေ့ဆက်ပြီးတော့ loop အကြောင်းလေ့လာလိုက်အောင်ဗျဟုတ်ကဲ့ကျွန်တော်တို့ဒီ applied computational thinking ဆက်က loop အကြောင်းပါအဲ့တော့ loop လို့ပြောလိုက်လို့ရှိရင်ကျွန်တော်တို့ဒီကျွန်တော်တို့ computer programming သိတဲ့သူတွေကကျွန်တော်တို့ for looping လောက်ပဲထင်ကြရရှိပါတယ်တကယ်တမ်း real life မှာက loop ကအဲ့တဲ့အများကြီးကျွန်တော်တို့သိကြရရှိပါတယ်loop ဆိုတာနားလေလွယ်အောင်ပြောရမယ်ဆိုရင်တော့ကျွန်တော်တို့တွေဟိုဘလို့အချိန်ချင်းအထက်ထက်ပေါ့နော်ပြဿနာဖြစ်ရှင်တဲ့နေရာမှာတုံးတဲ့အတွေးကိုခေါ်တာပေါ့နော်အဲ့တော့ကျွန်တော်ခုနကဆော့ပြတဲ့ game လေးပေါ့နော်အဲ့ game မှာဆိုလို့ရှိရင်တခန်းတခန်းကိုကျွန်တော်တို့ပြီးဖို့အတွက်တော်တော်လေးကိုကျွန်တော်တို့အဲ့သူ့ရဲ့ step တွေကိုတေချာရှားပါတယ်တခုချင်းစီတေချာတွေးပြီးတော့ရှားပြီးတော့မှအဲ့ step တခုချင်းစီကိုကြော်သွားမှသာရတယ်အဲ့တော့တစ်ချိန်မရရင်နောက်တစ်ချိန်တစ်ချိန်မရရင်နောက်တစ်ချိန်တစ်ချိန်မရရင်နောက်တစ်ချိန်အဲ့လိုအချိန်ချင်းကျွန်တော်တို့စူးစမ်းရပါတယ်အဲ့လိုစူးစမ်းမှဒီအခန်းတွေကိုအောင်မြင်သွားတာပါအဲ့လိုပုံစံမျိုးကဒါကကျွန်တော်တို့ဒီ computational thinking မှာ loop ပါပဲအဲ့တကယ်တော့ real life မှာလည်း loop တွေအများကြီးရှိပါတယ်ဥမာအလုပ်တစ်ခုလုပ်တယ်ပေါ့အလုပ်တစ်ခုလုပ်တဲ့အခါမှာကျွန်တော်တို့မအောင်မြင်မချင်းကျွန်တော်တို့အချိန်ချင်းပြန်စူးစမ်းပြီးလုပ်တယ်ဆိုတာလည်း loop ပါပဲအဲ့တော့အပြင်ဘက်မှာအဲ့ loop ကိုတင်ပေးဖို့ဆိုလို့ရှိရင်ဒီ loop ကိုကျွန်တော်တို့တင်ပေးဖို့ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ကဘယ်လိုပြောမလဲ channel drive တွေအများကြီး driving force တွေအများကြီးရှိပါလိမ့်မယ်ကျွန်တော်ဒီ computational thinking တွေမှာကြတော့အဲ့ loop ကိုတင်ပေးရတဲ့နေရာမှာအရန်လွယ်ပါတယ်ဘယ်လိုမျိုးခုနကကျွန်တော်ပြောသလိုမျိုးအဲ့ဒီကျွန်တော်ခုနပြတဲ့ game လိုမျိုးစော့ခိုင်းလိုက်မယ်ဆိုလို့ရှိရင်ဒါဆိုရင် သူ့ရဲ့ဒီအခန်းတစ်ခန်းတစ်ခန်းချင်းစီကိုပြီးကျင်စောနေပေါ့နော်သူရှေ့ဆက်စူးစမ်းသွားရင်လည်းဒီ loops ပေါ့အချိန်ချင်းစူးစမ်းအထက်ထက်အစူးစမ်းပြီးပြဿနာဖြေရှင်းတတ်တဲ့အလေ့ကျင့်တွေရလာပါတယ်ကျွန်တော်တို့ဒီ computational thinking မှာပဲဖြစ်ဖြစ်နောက်ဘူးတခြားဘယ်နေရာမှာပဲဖြစ်ဖြစ်ကျွန်တော်တို့ဒီ problem solving skills ပေါ့နော်ကျွန်တော်ပြဿနာဖြေရှင်းတတ်တဲ့အရေးချင်းကအများကြီးအရေးကြီးပါတယ်အဲ့ဒီပြဿနာဖြေရှင်းတတ်တဲ့အရေးချင်းကိုမောင်းနှင်ပေးတာ loops ပါ okay အဲ့တော့ကျွန်တော်တို့ဒီ loop ပတ်တဲ့အခါကြလို့ရှင်ဒီ loop လောက်တတ်တဲ့ဒီလိုပေါ့နော်အချိန်ချင်းအခက်အထက်အစူးစမ်းတတ်တဲ့ဟိုကအတွေးရှိမယ်နောက်ပြီးတော့အလေ့ကျင့်ရှိမယ်ဆိုတော့ဘလို့အကျိုးကျေးဇူးတွေရမလဲပေါ့နော်ကျွန်တော်မှတ်မိသေးတယ်ကျွန်တော်ဟိုးတုန်းကဂိမ်းတစ်ခုပဲအဲ့ဂိမ်းမှာကျွန်တော်အခုပြောသမျှဂိမ်းတွေအားလုံးကတော့ဒါလွန်ခဲ့တဲ့ဟာတော်တော်နှစ်ခေတ်နောက်ကျနေပေါ့နော်အဲ့တုန်းကဂိမ်းတွေကိုကျွန်တော်ပြောတာပါအဲ့တုန်းကကျွန်တော်ဆော့တဲ့ဂိမ်းတစ်ခုမှတ်မိသေးတယ်သူကလူလေးတွေတန်းစီပြီးတော့သွားရတယ်သွားပြီးတော့အဲ့လူလေးကဘာလုပ်နိုင်လဲဆိုတော့တားနိုင်တယ်နောက်ပြီးတော့ဘယ်လိုပြောမလဲဒီတရားထိုးနိုင်တယ်အဲ့လိုမျိုးလေးတွေပေါ့နော်အဲ့ကနေတဆင့်နောက်ဆုံးပန်းတိုင်ကိုလူတွေအကုန်လုံးရောက်ရမယ်ဆိုတော့ဂိမ်းပေါ့ကျွန်တော်အဲ့တုန်းကကျွန်တော်ဆော့တာမှတ်မိသေးတယ်နေမင်းညာမေကိုဇက်တိုက်ကျွန်တော်ဆော့တာနောက်ဆုံးအခန်းပြီးသွားတဲ့အထိကိုကျွန်တော်ဇက်တိုက်ဆော့တာပေါ့နော်အဲ့လိုဆော့တော့ဘာထူးကြလဲဆိုတော့ပထမတစ်ချိန်မရဘူးနောက်တစ်ချိန်ထပ်စူးစမ်းတယ်နောက်တစ်ချိန်မရဘူးနောက်တစ်ချိန်ထပ်စူးစမ်းတယ်အဲ့လိုအချိန်ချင်းစူးစမ်းပြီးတော့မှကျွန်တော်ဟိုအဲ့ဒီဂိမ်းကိုကျွန်တော်ဆော့ရတာပေါ့နော်အဲ့တော့အဲ့ loops ကအဲ့တော့ဘာလို့အကျိုးကျေးဇူးတွေရလဲကြည့်အောင်
ပထမဆုံးရတာတည်ကြတယ်ကျွန်တော်ပြဿနာဖြေရှင်းနိုင်တဲ့အရေးချင်းအများကြီးရလာပါလိမ့်မယ်အဲ့တော့ပြဿနာဖြေရှင်းနိုင်တဲ့အရေးချင်းဆိုတာကျွန်တော်ပြဿနာတစ်ခုဆိုတာတစ်ချိန်တည်းဖြေရှင်းလို့မရဘူးအချိန်ချင်းအထက်ထက်ကျွန်တော်ဖြေရှင်းရတယ်ရှိပါတယ်အဲ့လိုဖြေရှင်းတဲ့အခါမှာပြဿနာဖြေရှင်းနိုင်တဲ့အရေးချင်းကိုရလာပါလိမ့်မယ် Okay နောက်တစ်ခုကပြဿနာကိုရှုထောင့်ပေါင်းစုံအောင်နေပြီးတော့ညင်တက်လာတယ်ဒါလည်းတော်တော်လေးကိုအရေးကြီးပါတယ်ကျွန်တော်တို့ဒီပြဿနာတွေကိုကျွန်တော်တို့တစ်ခါတလေကြရင်ဥမာကျွန်တော်ကာကြီးကိုပေါ့နော်ရှေ့ကျွန်တော်ကဒီဘက်ကနေကြည့်တော့ကာကြီးဟိုဘက်ကနေကြည့်တော့ရပလက်ဟိုဘက်ကနေကြည့်တော့3ပေါ့နော်ဟိုဘက်ကနေကြည့်တော့ငတ်သက်အဲ့လိုမျိုးဖြစ်တဲ့အမြင်တွေကိုခွဲလှက်ပတ်ပြီးကြည့်တတ်မှသာအာကျွန်တော်တို့ဒီပြဿနာတစ်ခုဖြေရှင်းနိုင်တာမျိုးဖြစ်ပါတယ်အဲ့တော့ကျွန်တော် computational thinking မှာရှိတဲ့ဒီ loop ကအဲ့ဒီလိုမျိုးပြဿနာကိုရှုထောင့်ပေါင်းစုံမှမြင်တတ်တဲ့အလေ့ကျင့်ကိုလည်းပေးပါတယ်ဘာကြောင့်လဲဆိုတော့တစ်ချိန်ကျွန်တော်တို့စူးစမ်းကြည့်တယ် fail ဖြစ်သွားတယ်အဲ့တော့ဒီရှူတော့ကျွန်တော်တို့မှားနေတဲ့အတွက်ကြောင့်ကျွန်တော်တို့ဒါကိုမနိုင်တာအဲ့အတွက်ကြောင့်နောက်ထပ်ရှူတော့နောက်တစ်ခုကနေထပ်ပြီးတော့စဉ်းစားမယ်အဲ့ဒါဆိုရင်ကျွန်တော်နောက်ထပ်ရှူတော့တစ်ခုကနေထပ်စဉ်းစားမယ်နောက်ထပ်ရှူတော့တစ်ခုကထပ်စဉ်းစားမယ်ဆိုတော့အဲ့လိုအချိန်ချင်းထပ်စဉ်းစားရင်းနဲ့ရှူတော့ပေါင်းဆိုတာမြင်တတ်လာပါပြီဒါလည်းအရင်အရေးကြီးပါတယ်တကယ် real life မှာလည်းပြဿနာတစ်ခုကကျွန်တော်တို့ပုံမှန်တမျိုးကြနဲ့ဖြေရှင်းရတဲ့ဟာတွေမဟုတ်တဲ့တခြားနည်းလမ်းအနေနဲ့ဖြေရှင်းရတယ်လည်းအများကြီးရှိပါတယ် okay အဲ့တော့နောက်တစ်ခုကကြတော့တချိန်တခါမအောင်မြင်ုံနဲ့လက်မချော့တော့ဘူးပေါ့နော်ဒါကျွန်တော်ဒီ loop မှာနောက်ထပ်ရလာတဲ့အကျိုးကျေးဇူးတစ်ခုပါဘာကြောင့်လဲဆိုတော့အကျွန်တော်တို့ဒီ computational thinking ဆဲမှာကျွန်တော်ဒီ loop တွေလို့ရင်ပြဿနာဖြေရှင်းသွားတာကျွန်တော်တို့ဘာမှအဆုံးရှုံးမှုမရှိဘူးပြောရင်ကျွန်တော်တို့ control z လေးပြန်လုပ်လိုက်လို့ရှိရင်နောက်ပြန်ရောက်သွားမယ်နောက်ပြန်ရောက်ပြီးတော့အစပြန်စလို့ရမယ်ကျွန်တော်တို့ဒီဟိုဟာတစ်ခုရှိတယ်ကျွန်တော်ဖတ်ဖူးတဲ့ဟာသားတစ်ခုရှိတယ်ဆရာဝန်တယောက်ရဲ့ engineer တယောက်ရဲ့နောက်တစ်ခါcomputer programmer ရဲ့ပေါ့နော်သူတို့လေးမြန်စီးကြတော့အဲ့လိုပဲလေမြန်ကလမ်းမှာပြက်ကြအောင်ပြက်ကြတဲ့အချိန်မှာအဲ့အချိန်မှာပြက်ကြတော့မယ့်အချိန်ဒီဖြစ်တော့ဆရာဝန်ကသူကဟိုသူဆရာဝန်အမြင်နဲ့ဘာပြောလဲတော့ကျွန်တော်မှတ်မိတော့ဘူး။နောက် engineer ကလည်းသူ engineer အမြင်နဲ့သူဒီပြောတယ်ပေါ့ပြောတော့အဲ့အချိန်မှာ computer programmer ကဘာလုပ်နေလဲဆိုတော့ computer ဟိုဒီလေမြန်ရှေ့ကိုပြေးလိုက်အာလေမြန်နောက်ကိုပြေးလိုက်ဟာရှေ့ကိုပြေးလိုက်နောက်ကိုပြေးလိုက်အဲ့ဒါနဲ့အာကြည့်တော့မျက်စိကနောက်လာပါဘာဖြစ်လို့အဲ့လောက်တောင်မှရောက်ရခန့်နေတာလဲမဟုတ်ဘူးလေကျွန်တော် control z လိုက်ရှာတယ်ဆိုတော့အဲ့ control z ဆိုတာက redo ပေါ့နော်ကျွန်တော်တို့ပြန်လုပ်မယ်ဆိုပြီးအစပြန်လုပ်လို့ရပါတယ်ဒါကျွန်တော်တို့ကွန်ပျူတာမှာအရင်အားသာတဲ့အားသာချက်တစ်ခုပါကလေးတွေကိုကျွန်တော်ပြောတဲ့ sketch programming မှာပဲဖြစ်ဖြစ် program တွေရေးခိုင်းမှာအမှားတွေမှားပါသေးမှားသလောက်ကြိုက်သလောက်ပြန်လို့ရပါတယ်ကျွန်တော်ရှင်းဆက်ပြီးတော့ကျွန်တော်တစ်ခုချင်းဒီပြောသွားတဲ့အချိန်မှာနောက်ထပ် computation နဲ့ဒီ thinking နဲ့က practice ပိုင်းကိုကျွန်တော်ပြောတဲ့အခါကြလို့ရှိရင်အဲ့ဒီအကြောင်းလေးတွေထပ်ပြောဖို့ရှိပါသေးတယ်အဲ့တော့တချိန်သားတစ်ခါမအောင်မြင်ုံနဲ့လက်မလျှော့တတ်တဲ့အလေ့ကျင့်တွေရလာပါလိမ့်မယ်နောက်တစ်ခုကကြတော့ဇွဲပေါ့နော်ပြဿနာတစ်ခုပြေလည်တဲ့အထိဖြေရှင်းနိုင်ပါလိမ့်မယ်ကျွန်တော်တို့ပုံမှန်တိုင်းတမျိုးကြတိုင်းပဲဥမာထားပါတော့ကလေးတယောက်ကိုစာစီစာကုန်းတစ်ခုရေးခိုင်းပါဆိုလို့ရှိရင် तू စိတ်ပါရင်တော့ရေးမှာပေါ့စိတ်မပါဘူးဆိုလို့ရှိရင် तू အတွက်ဟိုကနေကူးချဒီကနေကူးချလေလုံးမှာကျွန်တော်ဒီ computation နဲ့ thinking ကြတာအဲ့လိုမဟုတ်ဘူး computation နဲ့ thinking နဲ့မှာရှိတဲ့ဒီ loop practice ကြတာအဲ့လိုမဟုတ်ဘူးပြဿနာတစ်ခုပြေလည်သွားတဲ့အထိကို तू ကိုလှုပ်ခိုင်းရတယ်လှုပ်ခိုင်းပြီးတော့ तू result တစ်ခုရတယ်ဗျာအဲ့ကျန်အရန်ပျော်ကိုကောင်းတယ်ဥမာထားပါတော့ကျွန်တော်တို့ခုနပထမ game မှာကျွန်တော်ကစားသလိုပေါ့ကျွန်တော်အောင်မြင်သွားတဲ့ခါတခန်းအောင်မြင်သွားတဲ့ခါဘာပဲဖြစ်ဖြစ်ကျွန်တော်အတွက်ဟိုအတိုင်းအတာတစ်ခုပြီးပျော်ရွှင်မှုရတယ်လीအဲ့လိုမျိုးသူကတဆင်ချင်းကြီးဆွဲခေါ်ပြီးတော့ရှေ့ကိုယူသွားပါတယ်နောက်ဆုံးတစ်ခုကတော့ဒါပူပေါင်းဆောင်ရွက်နိုင်တဲ့အလေးချင်းကိုလည်းပေးပါတယ်ဘာကြောင့်လဲဆိုတော့ငကိုတွေကဟိုဟာကိုဒီပြဿနာတစ်ခုချင်းကတဲ့ခါမှာချူတော့မတူရဘူးကျွန်တော်ဆိုလို့ရှိရင်အဲ့ loop တွေကိုတင်တဲ့ခါမှာကျွန်တော်ဟိုဟာပေါ့နော် swift playground နဲ့ကျွန်တော်တင်တယ်ကျွန်တော်သမီးကိုပေါ့နော်တင်တဲ့ခါကျွန်တော်တယောက်တည်းမတင်ဘူးသူတင်ခဲ့ခြင်း3ယောက်လောက်နဲ့စုပြီးတော့အလုပ်လုပ်ခိုင်းတော့တယောက်နဲ့တယောက်အမြင်ကမတူဘူးတယောက်ကဒီလိုပြဿနာဖြေရှင်းတယ်နောက်တယောက်ကနောက်တစ်မျိုးပြဿနာဖြေရှင်းတယ်နောက်တစ်ခုကကြတယောက်ရဲ့အမှားကိုတယောက်ကမြင်တယ်အဲ့လိုမျိုးပေါ့နော်သူတို့အချင်းချင်းဖေးမှပြီးတော့နောက်ဆုံး result တစ်ခုထွက်တဲ့အထိလောက်တော့အဲ့တော့ဘာရလာလဲဆိုတော့အဲ့လိုပူးပေါင်းဆောင်ရွက်တတ်တဲ့အလေးချင်းရလေဒီ loop ကအများကြီးမောင်းနှင်ပေးနိုင်ပါတယ် Okay ကျွန်တော်တို့ပြောသွားတဲ့အချိန်မှာ gain တွေအများများတော့ gain ဆော့တာကောင်းလာပေါ့နော်ဒါလည်းနည်းနည်းလေး issue ထဲမှာနည်းနည်းကြီးတဲ့ issue တစ်ခုပါကျွန်တော်ကတော့ကောင်းတယ်ဆိုတဲ့ဘက်မှာပဲကျွန်တော်နေပါတယ်ဒါပေမဲ့ဒီ gain ဆော့တဲ့အလွန်ကျွံဆော့တာတော့ဘယ်ဟာမှမကောင်းပါဘူး gain ဆော့တယ်ဆိုတာကျွန်တော်တို့ခုနပြောသလိုဟိုဒီ stamina တွေကိုအများကြီးမြင့်လာစေတယ်နောက်ရှူတော့နေအများကြီးကိုသွားစေတယ်ဒါပေမဲ့ gain မှာလည်းမျိုးစုံတိုက်မျိုးစုံဆိုတော့ကျွန်တော်ကတော့ခုနပြောသလိုအုံနှောက်ကိုဒီ thinking ဘိုင်းကိုအများကြီးဖွံ့ဖြိုးတိုးတက်စေတဲ့ gain တွေကိုရွေးပြီးတော့ဆော့စေခြင်းပါတယ်အဲ့ဒါကကလေးတွေအတွက်အများကြီးအထောက်ပံ့ဖြစ်ပါတယ်ကျွန်တော်တချို့တွေပေါ့နော်ကျွန်တော်တပည့်တွေတချို့တပည့်တွေမှာဒီ computer programming နဲ့ပတ်သက်လို့ရှိရင်အရန်တော်တယ်ကျွန်တော်တို့တွေမေးကြည့်ရမင်းတို့ဘလို့ဒီအားနဲ့ပတ်သက်ပြီးတော့မင်းတို့ဘာတွေလုပ်ခုလဲကျွန်တော်ဘာမှမလုပ်ဘူးတဲ့ကျွန်တော်အရင်တော့ gain တွေဆော့ဘူးတဲ့ဘာ gain တွေဆော့လဲ strategy gain လို့ဟာမျိုးတွေသူဆော့ဘူးတဲ့အဲ့လိုမျိုးပေါ့နော်အဲ့ဒီရတဲ့အကြောင်းထောက်ပံ့ဟာကျွန်တော်တို့ဒီ computer programming နဲ့နောက်ပြီးတော့
computation နဲ့ thinking ဘိုင်းမှာအများကြီးထောက်ပံ့ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ရှင်းဆက်ပြီးတော့အဲဒီ computation နဲ့ thinking တွေကလုပ်နေပတ်သက်တာကိုကျွန်တော်လက်တွေ့အာကျွန်တော်တို့လေ့လာကြည့်အောင်တို့နိုင်ငံတွေမှာဘယ်လိုသင်နေလဲဆိုတာကိုကျွန်တော်လေ့လာကြည့်အောင်ဗျာဟုတ်ကဲ့ကျွန်တော်ဒီမှာတော့ဒီ Swift Playground နဲ့ပဲကျွန်တော်နမူနာပြသွားမှာပေါ့နော်ကျွန်တော်ဒီနေရာမှာအာကျွန်တော်တို့ဒီကျွန်တော်ပြောတဲ့ sketch အာဒီ MID ကထုတ်ထားတဲ့ sketch နဲ့လည်းကျွန်တော်တို့ဒီဟာကို loop ကိုသင်ပေးလို့ရပါတယ်ကျွန်ဒီ loop ကျွန်တော်အနေနဲ့ပြောရရင်တော့ဒီဟိုဟာနဲ့သင်စေချင်တာပေါ့နော် MID sketch နေနဲ့သင် MID sketch ကတော့ပြဿနာနေနေရှိတာအာရှေ့မှာဒီ MID sketch ကိုနည်းနည်းလေးတုံးကြည့်ထားဖို့လိုတယ်လူကြီးတွေကတုံးကြည့်ထားပါတုံးကြည့်ထားပြီးတော့မှပြန်ပြီးတော့ကလေးတွေကိုပြန်သင်ပေးတာပြန်သင်ပေးတာပို့ပြီးအဆင်ပြေပါတယ်အဲ့ဒီအတွက်ကြတော့ဥမာကိုဘယ်လိုပြောမလဲရှေ့မှာကိုတဲ့ကြီးသူ့တဲ့ကြီးတဲ့သူတွေမှဟိုဘယ်လိုပြောမလဲဒီအကိုတွေမှလည်းရှိရင်သူ့ကိုပြန်ပြီးတော့လေ့ကျင့်ခိုင်းပြီးတော့ကလေးတွေကိုပြန်ပြီးတော့ချင်းကပ်ပြီးလေ့လာခိုင်းတာပို့ကောင်းပါတယ်ဒါမှမဟုတ်ကျွန်တော်ပြောတဲ့ဒီ Swift Playground ကြတော့ကျွန်တော်ကလေးတွေကိုဒီတိုင်းလွှတ်ထားလိုက်တာကျွန်တော်ဘာမှကိုမလုပ်ပေးဘူးမရရအောင်ကိုယ့်ကိုဖြည့်ရှင်းဆိုပြီးကျွန်တော်လွှတ်ပေးထားတာအဲ့လိုပေါ့နော်ကျွန်တော်အဲ့လိုလွှတ်ပေးထားတာကျွန်တော်တမီးဆိုလို့ရှင် level 1 level 2ရောပြီးသွားတယ်သူကသူလို့လုပ်တယ်အတခါတခါကြလို့ရှင်ဟာမရဘူးအဲ့ဒါတော့လုပ်ပေးပါအောင်ကျွန်တော်ဘလောက်ပဲပြောပြောကျွန်တော်မသိချင်အောင်စောင်းအောင်တော့ပေါ့နော် okay အခုဒီမှာကျွန်တော်အဲ့ for looping နဲ့ပတ်သက်ပြီးတော့ကျွန်တော်နမူနာလေးတစ်ခုပြချင်တာပေါ့နော်ဒီရုပ်ကလေးကရှေ့ကိုသွားရမယ်တစ်ဆင့်တက်ပြီးတော့ဒီဟာစအောင်ပေါ့နော်အဲ့တော့ကျွန်တော်ရှေ့ကိုသွားမယ်ဆိုတော့ move forward နောက်တစ်ခါ collection move forward turn right okay နောက်တစ်ခါကျတော့ move forward collection move forward နောက်တော့ turn right okay ဒါလေးကိုပဲတစ်ချက်အရင် run ကြည့်မယ်ကျွန်တော်နည်းနည်းအမြန်လေးနဲ့ run လိုက်မယ်နော် run faster okay အားပြီးသွားရင်ရှေ့ဆက်သွားအောင် move forward collection move forward turn right နောက်ပြီးတော့ move forward collection move forward turn right okay ဒါလေးကိုတစ်ချက် run ကြည့်ပါမယ်ဝေးဒါဆိုရင်တော့သူရဲ့ဟိုဟာပေါ့အောင်မြင်သွားတော့เนาะဒါပေမဲ့ဒီအောက်မှာလာပြောနေတာ don't forget to use loop တဲ့ loop သုံးဖို့မမေ့ပါနဲ့တဲ့ကျွန်တော်အဲ့တော့ကျွန်တော်ရေးတာဒီမှာဒီကလေးတွေอ่ะအဲ့တော့သင်တဲ့ခါမှာဒီကောင်ကပက်တန်ဖြစ်နေတယ်ဗျာ move forward collection move forward turn right ဗျာဒါကြီးကပက်တန်ဖြစ်နေတယ်အဲ့တော့ဒီမှာက1ကြော့2ကြော့3ကြော့4ကြော့ဆိုရင်ရပြီပေါ့နော်အဲ့တော့ကျွန်တော်တို့ဘာသုံးလိုက်လို့ရလဲဆိုတော့ဒီနေရာမှာကျွန်တော် DC ကိုကျွန်တော်ယူထားလိုက်မယ်ယူထားလိုက်ပြီးတော့အကျန်တာတွေအားလုံးကျွန်တော်ဖြတ်ပြီးတော့ for looping သုံးလို့ရပါတယ်ဘယ်နှစ်ပတ်ပတ်မလဲဆိုတော့4ပတ်ပတ်မယ်နောက်ပြီးတော့ဒီ collapse ဆိုတော့အဲ့တော့ခုနရေးတဲ့ code ထဲအများကြီးတူသွားတယ်ဒါပေမဲ့ run ကြည့်မယ်ပေါ့နော်တစ်ချက်လောက်ပြဿနာပြေလည်လားဟုတ်ကဲ့โอเคဒီကောင်လည်းအာပြဿနာပြေလည်တယ်ဒါပေမဲ့ခုနတည်းဆိုင် program အများကြီးပို့သွားပါတယ်အခုဒီ for i in 1 to 4 ဆိုတာဒါကျွန်တော်တို့ loop ပတ်တဲ့နမူနာတစ်ခုပါဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်နောက်တစ်ပိုင်းမှာဒီတင့်ကလေးကို computer programming နဲ့ဘယ်လိုမိတ်ဆက်ပေးမလဲဆိုတဲ့အပိုင်းကိုနောက်ထပ်ကျန်တဲ့အပိုင်းတွေကျွန်တော်ရှင်းဆက်ပြောဖို့ရှိပါသေးတယ်ခင်ဗျ